Hi BB family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာ August 10 ရက်ညပိုင်းသတင်းနေနေမနော်သတင်းနေအများကြီးကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အရင်ဆုံးကျွန်တော်တို့ခေတ်တက်လာတဲ့သတင်းလေးရေးသွားကြည့်လာအောင်နော် လာရှုမျိုးကရမကတိုင်းစစ်ဌာနချုပ်နဲ့မြို့ပေါင်း85မြို့ကိုလက်လွတ်လိုက်ရတဲ့အထိ အချက်ပဲစကောင်းစီတက်ကအဖက်ဖက်မှာပြိုလဲနေတာ85မြို့နော်အဲ့ဒါမှမဟုတ်ယူနေတဲ့အတွက်ဆက်လက်ကောင်းမာနေတာကြောင့်ညီညွတ်မှုအားနဲ့ဆက်လက်တိုက်ပွဲဝင်ရမှာဖြစ်တယ်လို့အန်ဂျီရိုက်သမ္မတဒူဝါလက်ရှိလက်ကပြောလိုက်ပါတယ်ဒီကနေ့ August 10ရက်နေ့မှာပြုလုပ်တဲ့ပြည်သူများတို့အောင်စကားဆိုတဲ့စကားဝိုင်းမှာအန်ဂျီရိုက်သမ္မတဒူဝါလက်ရှိလက်ကပြောဆိုလိုက်တာဖြစ်ပါတယ်အခုအချိန်ဟာ မင်းအောင်လိုက်အနေနဲ့တကယ်သာတတ်သိရှိတဲ့ယောသားဖြူစင်တဲ့ယောက်ျားကောင်းဆိုရင်ငါမှားပါပြီငါ့ကိုတတ်ချင်ရင်လဲတတ်လိုက်ပါတော့ပြည်သူလူထုကိုပြန်ပြီးအာဏာအနှံတဲ့လို့သူ့အနေနဲ့ပြောသင့်နေပြီဖြစ်ပေမဲ့မင်းအောင်လိုက်ဟာယူနေတဲ့လူတယောက်လို့ဖြစ်နေတဲ့အတွက်နောက်ဆုံးသေးကနေ့ထိကောင်းမှနေမဲ့လူမျိုးဖြစ်တာကြောင့်တော်လိုင်းရင်အင်အားစုတွေအားလုံးစီစီလုံးလုံးညီညီညွတ်ညွတ်နဲ့ဆက်
မှာပြိုလဲနေုံနဲ့မကပြည်သူလူထုထောက်ခံမှုလည်းမရှိတော့ပဲတိုက်ပွဲတိုင်းမှာလည်းအရှုံးနဲ့သာရင်ဆိုင်နေရပြီဒိုင်းသာအာလုံးပူပေါင်းပါဝင်နေတဲ့ຫນွေဥတော်လန်ရဲ့စီလုံးညီညွတ်မှုအောင်ပွဲတွေကြောင့်လက်ရှိစစ်ကောင်စီဘက်မှာအချင်းချင်းမယုံသင်္ကန်မှုတွေနဲ့တံပြန်ပုံကန်မှုတွေကိုပါကြံစီနေကြပြီဖြစ်တဲ့အတွက်မင်းအောင်လိုင်ဟာတေချာပေါက်ရှုံးမဲ့သူသားဖြစ်တယ်လို့ NGO ရိုက်သမရဒူဝါလက်ရှိလက်ကတုံ့တပြောဆိုသွားပါတယ်ခင်ဗျာကဲနော် NGO ဝင်ကြရှင်းတယ်နော်မင်းအောင်လိုင်ယူနေပြီလေတော့တော့နားတော့ကြည့်လားနော်သက်ထင်းပါလေလာရှုံမြို့မှာတေလူမျောပါဖြစ်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်73ဦးကိုဘန်ကာအောက်မှာဘုံအောင်နေတဲ့အချိန် MNDAA တပ်ကရှာတွေ့ခဲ့ပြီးတဲ့နောက်ကုညီကက်တင်ပေးခဲ့တဲ့အပြင်စေလဲကုတပေးထားပါတယ်လို့ MNDAA ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်။ဩဂုတ်လ၈ရက်နေ့ကပဲလာရှုံမြို့မှာ MNDAA နဲ့မဟာမိတ်ပူပေါင်းတပ်တွေတိမ့်ပိုက်ထားတဲ့အကြမ်းဖက်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကိုမဟာမိတ်ပူပေါင်းတပ်တွေကလှည့်လည်စစ်ဆေးတဲ့အချိန်ဘန်ကာတခုအောက်မှာဒဏ်ရာရထားတဲ့စစ်ကောင်စီတပ်သား73ဦးဟာပုံအောင်နေကြတာကိုတွေ့ရှိခဲ့တယ်ဆိုပါတယ်။အဲဒီလိုပုံအောင်နေတဲ့ဒဏ်ရာရစစ်ကောင်စီတပ်သား73ဦးဟာဘန်ကာအောက်မှာရက်အတန်းကြာအစာငတ်ပြီးအေးမိတာတွေအနာနဲ့ပိုးဝင်တာတွေပါဖြစ်ပြီးတော့သေလူမျောပါဖြစ်နေကြတဲ့အချိန် MNDAA တပ်တွေကအချိန်မီတွေ့ရှိခဲ့တဲ့အတွက်ကက်တင်ပေးခဲ့ပြီးတဲ့နောက်စေဝါကုတာပေးထားတယ်လို့လည်း MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်။အခုလို့ MNDAA နဲ့မဟာမိတ်ပူးပေါင်းတပ်တွေဟာဖမ်းဆီးရမိတဲ့စစ်သုံးမှန်းတွေအပြင်စစ်သားတွေရဲ့မိသားစုတွေကိုပါနိုင်ငံကလူသားချင်းစာနာမှုဥပဒေအတိုင်းလူကုန်သိက္ခာနဲ့အညီကောင်းကောင်းမွန်မွန်ကူညီကဲ့တင်စောင့်ရှောက်ပေးပြီးလိုအပ်တဲ့စားစရာဆေးဝါးကုသမှုတွေကိုပါလှုပ်ဆောင်ပေးနေပြီမဲ့တစ်ဖက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်ဟာအခုလိုကာကွယ်စောင့်ရှောက်ပေးဖို့နေနေတတ်တာအရသာပြည်သူတွေနေတဲ့နေရာတွေပါမကြံစည်ရေးပြတ်မှမဟုတ်ပဲလေကြောင်းကနေဘုံကျဲတက်ကဲ့ဖြက်စီးတာတွေလှုပ်ယူတယ်နော်စည်ရေးပြတ်မှုတွေကိုပြောင်းပြောင်းတင်းတင်းကျူးလွန်မှုတွေကြောင့်နိုင်ငံတော်ကမရေတွက်နိုင်တဲ့ပြည်သူတွေဟာအသက်ပေါင်းများစွာတေဆုံးခဲ့ရတယ်လို့လည်း MNDAA ကနေပြောထားပါတယ်ခင်ဗျာ။ Okay ကျွန်တော်တို့အရင်ဆုံးကျော်စိုးဦးရဲ့ဗီဒီယိုနဲ့စကြည့်လိုက်အောင်နော်။အဲကျော်စိုးဦးကဒီနောင်ချုံမြို့အကြောင်းပြောထားပါနော်။နောင်ချုံမြို့မှာဒီသူတို့အမြောက်တက်တဲ့ရင်တစ်ခုပဲကျန်တာပါနော်။အဲ့ဒီတရင်ကိုလည်းဒေါ်လိုက်တစ်ဖွဲ့တာဝိုင်းထားပြီးသားပါနော်။အဲ့တော့ဒီမှာသူခေါင်းစဉ်ပေးထားတာလေသဘောကျတော့နော်။နောက်ချုံမျိုးရှိတယ်နောက်မြောက်တက်တက်ခက်ခါရဟာကနေခင်ကနေပဲဖြစ်ဖို့ပြည်သူများမျော်လင့်ပါတော့သူတို့ဘက်ကဟာကနေခင်ကနေဖြစ်တဲ့အကွက်တွေများနေတယ်ပေါ့နော်လာချုံကြတော့လဲအလောဟာကနေခင်ကနေဖြစ်သွားတာပေါ့နော်ဇော်ဘိုးကြီးတောင်မှဘယ်ရောက်လို့ရောက်မှမသိတော့ဘူးပေါ့နော်အခုဆိုရင်ကျွန်တော်တို့နောက်ချုံမျိုးရဲ့အခြေအနေကိုကျွန်တော်တစ်ချက်တော့ကြည့်လောက်နော်အဲ့တော့နောက်ချုံမျိုးမှာဆိုရင်ကျွန်တော်လက်ရှိမျိုးတွေကတော့ကုန်ပါပြီမျိုးတွေမှာတော့ကျွန်တော်တို့စစ်သွေးကြောက်အဖွဲ့တွေဘယ်လိုကြီးဆိုးနေအောင်ဗျာသူတို့ခြေကုပ်ယူနေမျိုးတွေမှာတော့တက်မရှိတော့ဘူးအဲ့တော့နောက်ထပ်ကြံတဲ့တက်ကတော့ကျွန်တော်အမြောက်တက်ဆိုတာရှိတယ်။ဒါပြောင်းလာလန့်ထူတာပေါ့နော်။တောင်ခိုင်းမှာပေါ့။တောင်ခိုင်းမှာရှိတယ်။အဲဒီတက်ကိုကျွန်တော်ဒီကနေ့မနက်ပိုင်းအစားပြီးတော့အင်အားလုံးနဲ့တိုက်တယ်။အဲ့တော့ဒီအချိန်နဲ့ပတ်သက်ပြီးကျွန်တော်မနေ့ကလည်းတရေတင်ပြခဲ့တယ်။အင်း။အဲ့အကြမ်းသမားတွေကကျွန်တော်ကံကြီးတို့ဒီဘက်ကရာပြင်ရွာတို့မှာသူတို့ဒါမနေ့ကကျွန်တော်တို့အင်အားစုဖွဲ့နေတယ်အင်အားလုံးနဲ့ရောက်နေပြီးတော့ကျွန်တော်မနေ့ကတင်ပြခဲ့တယ်။အဲ့တော့ရာပြင်ကနေပြီးတော့ကျွန်တော်တို့ရာပြင်ကနေဒီရာပြင်ရွာအနီးမှာကျွန်တော်ရာပြင်လမ်းခွဲရှိတယ်။ရာပြင်လမ်းခွဲကကျွန်တော်တောင်ခိုင်းကိုတက်လို့ရတယ်။အဲ့တော့ဒီဘက်ကကျွန်တော်တို့ကလောလိုင်းမျိုးတိကျတယ်အဲတော့ကျွန်တော်တို့ရှိပိုးလင်းမှာပြောပါမယ်ဗျာနော်အဲရှမ်းမြောက်ဖြစ်စင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟာလာဒီအမြောက်တက်ကတော့ဒီစစ်သွေးကြောင့်တိမ်းလို့မရဘူးကွဆိုတဲ့အတောင်းတော့ကျွန်တော်တို့တွေးကြရင်းနေဗျာဒါကျွန်တော်ပို့လိုက်မယ်နော်အမြောက်တက်ကွာအမြောက်တက်ကတော့ဒီကောင်းနေတိမ်းလို့မရဘူးကွဆိုတဲ့အတောင်းကျွန်တော်တို့တွေးကြရင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရှမ်းမြောက်ရမကကြခဲ့ရတယ်စူတောင်းမပြည့်ဘူးနော်တေးကြပါစူတောင်းပြည့်မှာမဟုတ်ဘူးအကြောင်းပဲကြခဲ့ရတယ်အတိပေါ်တော့ရှိသေးတာဗျာနောင်ချုံမှာဆိုတော့ကျွန်တော်မျိုးထဲမှာမရှိတော့ဘူးတို့ရမှာပြီးတော့တောက်ခမ်းဒီအမြောက်တက်ပဲရှိတော့တယ်အဲ့တော့ကျွန်တော်អော်ကျင်ပါတယ်ကျွန်တော်អော်ကျင်ပါတယ်អော်ရမှာបងសេចក្ដីចាអော်တက်មិនចាអូស្រលតောင်းអဲ့တော့បាណេះទូលេះဆိုတော့
အမေသားမကျင်တော့သွားထိုးလိုက်ပြီသားသွားထိုးလိုက်ပြီလားသွားပြောပြန်လာခင်ဗျာနဖူးတွေပူရောင်ပြီးတော့ဟာကြောက်ပတ်ဒီနေနေရလို့ဖြစ်နေတယ်ဗျာကဲနော် तू ပဲပြောတာနော် तू ပဲပြောတာ तू ပဲအော်ရအောင်မသေးကြပါဘူးဒါကတော့နောင်ချုံမျိုးနေထားတဲ့ပတ်သက်ပြီးတော့ကျော်စိုးပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့နောင်ချုံမျိုးကဒီအမြောက်တိုက်ရင်ကိုတိုက်ရင်လေဗောနော်အဲအမြောက်တိုက်ရသွားရင်တော့သူတို့ကជីခွေထပ်ပြီးတော့ជីခွေရမှာဗောနော်ပြီးပြီဆိုရင်တော့အာဒီပြိုးလင်ပဲရောက်လာပြီဗောနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ပောက်ကရိုးရဲ့ကြည်ခွေခန်းလေးကျွန်တော်တစ်ချက်လောက်ကြည်လာအောင်နော်ဒီနခါနာအခုလဲဦးသွန်းတော်တမတော်ချင်းမြတ်နိုးလူတမတော်ထောက်ခံတဲ့လူတွေတမတော်ဝိုင်းရံတဲ့လူတွေကအင်းကာကျော်ကြီးကိုစိတ်ကုံတော့တေးကြတာဗောစိတ်ပြက်နေပြီစိတ်ပြက်ဒီကာကျော်ကြီးရဲ့လုံပုံကိုင်းပုံမာရဝိဇ္ဇာဘုရားရကကြီးရဲ့လုံပုံကိုင်းပုံကိုစိတ်ပြက်နေပြီတော်တော်ကြီးကိုစိတ်ပြက်နေပြီမင်းကလဲဝရဲ့သူပြီးတော့တော်တော်လေးကိုပြက်နေတာဗောနော်အခုလဲပောက်ကိုရောဒါလွန်ခဲ့တဲ့နှစ်ရက်သုံးရက်ကပြောထားတဲ့ဗီဒီယိုဖိုင်ဗောနော်ဒါကျွန်တော်အခုမှပြန်ပြီးတော့ reaction လုပ်ပေးတာဗောနော်ပြန်ပြီးနားထောင်ကြည့်လာဗောနော်စိတ်ပြက်တဲ့အထက်မှာကျုပ်တို့ကလဲထိတ်ဆုံးသွားပါတယ်ထိတ်ဆုံးသွားတယ်အဲ့တော့အောက်ကအခုတက်မတော်သားတွေရင်းရတာပြစ်ဆက်တာတွေကမတန်ဘူးလို့ပဲဥစ္စာသုံးတက်ချင်တယ်သုံးတက်ချင်နေရာလဲဒီရန်လူလာရဲ့နေရာလဲဒီရန်လူဖြတ်သွားလာတဲ့နေရာတွေအကုန်လုံးကိုလဲသိတယ်ဘာလို့မှလဲဘာမှမလုပ်ခဲ့ဘူးသားချူရမကတိုင်းကြပါလားရမကတိုင်းကြတော့မို့စစ်တပ်ရဲ့ဂုံတိတ်ခါကြီးလုံးလုံးကိုမရှိတယ်လို့ပြောပါလားတည်နော်တမတော်ရဲ့ဂုံတိတ်ခါကြီးကိုကြပါလားဟုတ်တယ်အဲ့တော့ကာကျော်ကြီးအနေနဲ့ဒီချိန်မှာကိုယ့်ကိုထောက်ခံဝမ်းရံနေတဲ့သူတွေကကာကျော်ကြီးပေါ်ကိုညှို့ညင်ခံမလားမုန်းခံမလားကာကျော်ကြီးပဲကိုယ့်ကိုထောက်ခံတဲ့သူတွေကကဲကာကျော်ကြီးလည်းနော်သူ့လူတွေပြန်ပြီးတော့ခံနေကြရပါနော်ဒီဘက်တော်လိုင်းဖက်အချမ်းဖိအားတမျိုးသူ့လူတွေတမျိုးနဲ့သူကာကျော်ကြီးဘွားလည်းမလွယ်တော့ပါဘူးနော်ဒီတိုင်းငိမ့်ခံလိုက်လို့တော့မထင်ကြနဲ့ယူတွေကရမ်းစိတ်နာလေနေတဲ့နေရာတွေကာကျော်ကြီးအဲ့ဒီနေရာတွေကိုမလုပ်မလဲခလုတ်ကြီးပဲနှိမ်မလားဟွန်းခလုတ်ကဘာခလုတ်လဲခလုတ်ကြီးကပြက်နေလို့လားခလုတ်ကဆက်ကလည်းမရှိတာဘယ်လိုဆိုမှဆိုရင်ပြောတယ်လှုပ်တင်လှုပ်တဲ့တာလှုပ်လဲလှုပ်တာဘာကိုလှုပ်ပါလဲပေးလိုက်ပါလေပြောတယ်ဟာလှုပ်တင်လှုပ်တာလှုပ်မှာမကြခင်ကြည့်ရမကြခင်အဲ့မကြခင်တည်ရမယ်တည်ရမယ်တို့တို့လည်းပါခဲ့လုံမလားလုံမလားလုံမလားဟုတ်လားငငယ်ရသာဇတ်သာဝါနာပါတော့အာဖြစ်တူရွာနဲ့ပွဲလိုက်ပါလေအာလုံပါဘာဆက်လဲသူသားပါတယ်ဗောတထဲမှာသူသားပါတယ်ဆိုတော့အာရွာလူကြီးလည်းပြောကြွားယူတော့ကြည့်အာပထမဆုံးညမာတန်စင်မှာလည်းမပါဘူးစတဲ့ရှုမှာလည်းမပါပြဇတ်မှာလည်းမပါအော်ဘရာမှာလည်းမပေါ့ပြဇာမှာလည်းမပေါ့နောက်ပိုင်းဇတ်ထုံမှာလည်းဒူတာကြီးမတွေ့ရမိုးရာလင်းသွားတယ်မိုးရာလင်းသွားတယ်နှစ်ပါးရောမှာလည်းမပေါ့အဲ့ဒါနဲ့မနဲ့မူးလင်းဒူတာမပါတော့တမိုင်မင်းတထွေနဲ့အမြင်ဖြစ်တူဘယ်ဖြစ်တော့ငါသားလည်းမေးတညာလုံးကြည့်နေငါသားလည်းပေါ့အမေနောက်ပိုင်းဇတ်ထုံမှာဝင်းဒီအကြီးနဲ့ထုပြီးရိုက်ခံလို့သေသွားတာသားလေတဲ့အဲ့ပုံစံဖြစ်ဖြစ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီကျော်မျိုးမင်းရဲ့ဗီဒီယိုချက်ကြည့်လာနော်โอเคပညာရှင်တွေတဲမှာအမှုပညာရှင်ခေါင်းစဉ်အောက်ကအမှုပညာဆိုတဲ့ခေါင်းစဉ်အောက်ကအလုပ်လုပ်နေတဲ့သူတွေတဲမှာကိုဒိန်းအောင်တို့အစုဟာတာပညာရှင်အစည်းအဝေးကအဲ့လိုဆန္ဒပြတာဝမ်းသာပါတယ်တကယ်လည်းဝမ်းသာတယ်မဟုတ်ကျွန်တော်တို့ဟိုဘာပြောဒါဟာတိုင်းပြည်အတွက်ပြောတင်ပြောလိုက်တဲ့အခါကျထွက်ပြီးရေးဖို့မမမပြောတဲ့အတွက်ဒါဘာပြောဒီကိစ္စကိုလူချင်းတော့ဖွဲ့ဖို့တော့ဂုံးပြူပါတယ်ချီချူပါတယ်နော်ချီချူပါဒီဖွဲ့ဖို့တော့ဒိန်းအောင်ကျွန်တော်တို့ဒီဘက်ကမေးလိုက်တဲ့အခါကျတော့လေသူကဘာပြောလဲဆိုတော့ကျွန်တော် NP News မှာလည်းရှိပါတယ်အလိုက်ပေါ်မှာကလေးတွေနဲ့အသက်ကြီးတွေအပါအဝင်တွေတော်တော်များကိုတက်ဖြတ်ခံတာတွေ့တယ်အဲ့လိုဖြစ်တော့စိတ်မကောင်းဘူးကိုချင်းစားတယ်တဲ့စစ်ဘက်နဲ့လည်းမဆိုင်ဘူးတဲ့အရသာပြည်သူတွေလည်းဖြစ်နေတဲ့စိတ်မကောင်းတဲ့အတွက်လောက်တာတဲ့အဲ့တော့ MNDA DNLA ဒီမြောက်ပိုင်းသုံးဘက်ကိုရှုတ်ချတယ်တဲ့အဓိကမြန်မာပြည်ကအမြန်အေဂျင့်စီနေတယ်တဲ့အပြစ်မဲ့ပြည်သူတွေအိုးမဲ့အိမ်မဲ့အိုးပြစ်အိမ်ပြစ်နဲ့မိသားစုတွေတကောတကောဖြစ်နေတဲ့ကိစ္စကိုကိုချင်းစားတဲ့စိတ်နဲ့ဒါမျိုးတွေတော့မဖြစ်ဖို့မဖြစ်စေဘူးတဲ့ဆန္ဒပြတာမြင်ဘူးလားကဲအော်ကဲမြင်ဘူးတော့မြင်ဘူးလိမ့်မယ်နော်ဖိုးချီဦးဆောင်ဆန္ဒပြတာတော့ခင်ဗျားမြင်ဘူးလိမ့်မယ်ဗာလေဦးမဲအောင်လာတဘုံထတာစန့်ကျင်တာတော့သူလုပ်တယ်ဦးမြောင်းလာအခု तू စပြောပြီနော်အဲ့တော့ချန်စီကိုခွာထိုင်တဲ့အမှုပညာရှင်တွေကအခုချိန်မှာဘိတ်ရွေးရမယ့်အချိန်ဖြစ်သွားပြီနော်မသူတို့ကတော့အတင်းပြောနေပြီအခုဒိန်းတော်လိုမျိုးဘောမှန်မှမမှဦးဆိုရင်တော့ဒါအဲသူတို့ဘက်ကမထောက်ခံတဲ့လူတွေပေါ့နော်အဲ့လိုမျိုးပုံစံနဲ့ဖီအားပေးတွန်းအားပေးတဲ့အချိန်တွေဖြစ်လာပြီနော်အဲ့တော့အစကလေးကစဒီသူတို့တော်လိုင်းဘက်မှာပါခဲ့ရင်တော့ဒီတော်လိုင်းရဲ့ဒီလောက်နဲ့ကြာစရာအကြောင်းမရှိဘူးလေနော်အခုသူတို့ချန်စီကိုခွာထိုင်တဲ့ဟာတွေကအခုစင်မပြေတော့ဘူးပေါ့နော်ဒီစကားစဘက်ကလည်းဘလို့ဖီအားပေးလာလဲဆိုတာတစ်ချက်နောက်ကြည့်အောင်နော်အိုလို့အစိုးရဖွဲ့ကိုစစ်အောင်နာရှင်စစ်အစိုးရစစ်ဘာညာဆိုပြီးတော့ဖိုးချစ်တော့ကဦးမြောင်လိုင်းတို့ဖွဲ့ကိုတော့ရစရာမရှိတော့ကလော်တုတ်တုံးကတော့သူဆန္ဒပြတာတွေ့တယ်ကျွန်တော်တော့ကျွန်တော်မတွေ့ဘူးနော်ဒီလိုကလေးတွေအရသာပြည်သူလူလူညာနဲ့ချီအသက်ဖြတ်ခံရတဲ့ကိစ္စရဲစအသက်ဖြတ်ခံရတဲ့ကိစ္စကိုကြတော့သူဆန္ဒပြရကောင်းမှဖိုးချစ်မှလည်းမရှိဘူးဖိုးချစ်တို့တပင်အသိမှလည်းမရှိဘူးအဲ့လိုပဲရုပ်ရှင်အစည်းအုံးရုပ်ရှင်အစည်းအုံးအောက်ကအစည်းအုံးခဏတော့အစည်းအုံးတော့စာရေးထွက်ပေးတာရှိတယ်ပေါ့ရုပ်ရှင်အစည်းအုံးအောက်ကအမှုပညာရှင်တွေ
Eh, no jauh sini baru, lumenu, piri uru, satu pihon mana? Eh, boleh sana biar tuh mila, pufu iru, sana biar tuh mila. Eh, mah lutea jauh lau, yes, sese keliri, boleh mienya jono boleh mana? Cijen jono boleh mana? Yes, sese tapi awal, sana biar, kalau sana biar tuh mila, luar sana biar biru. Kang gua jauh ni, jauh lau, face over teri lah, mienya mila. Jono nama tuh iru, tapi umi orang lain gua, kalau tuh orang arah tuh teri semua. Umi orang lain suap aku, pongkan orang, anak pizza orang, sanjian orang, dulu teri semua. Okay, no. Kalau chance itu kau ada ni, lu punya sih ni. Kau cuma bayu orang mana, atau tu ye bau, mai, ma, ma, mai, no. Lu punya ni pasal dia lawai ni mah, terusah kah macam ni mah, siapa, no? Asal ye, umi orang itu sanjena orang tu lawai. Ajaran apa itu? Yang ni cik, tapi kah ada kisah, kelili bisi bau tu, tapi ada kisah ro. Mana lu tu orang tahu kah ni ada? Jadi lu lembir ano, lu tahu kah ni ada? Tahu? Menurut bau je ada kisah ni jadi lawat he mbiu no. Tu tu tahu kah ni ada? Di MNDA ga. Lasio mah, kuda se, kuda ya apa sih mo, kuda ya sih sih kering, kuda ya sih yo, ay sih yo mah, mana kering, mana kuda kering ya sih yo, kuda ya tu, ay sih yo mah, ay jadah biru jahat sih, jadah biru jahat sih tak kaya ni, keliru bisi pasal ni, kong tak kaya ni, aman dia tak dora, yes dia tak dora, ayo, kalau biru luru ni, lupa nyanyi, apa dia kah mah, senjata apa, yuyu lebih yuyu senjata apa, biru luru joshi pagu, mama mama jadi lupa nyanyi, biru, kau ni orang puan ni, mana jadi nak, mana jadi nak, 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 lupa nyanyi. Oh, nak sih dia, cepi dia, sih dia nampak resolusi lu punya sih. Kalau kau ni naik, kau ni lu ya. Yuli, pegang cepat yuli, pegang aku, pegang aku terbang jump sih dia. Pegang aku, amnya biru jauh sih bau cinta le sorang. Kebanyakan, eh, tip ni nasi dekeng cincin ya. Sekarang ada resolusi cepi le, bau dah biru. Kalau lu punya sih, ozul ni. Kebanyakan, coro, coro lu punya sih ni. Besar pay biru, ni nain none, ni nain none. Lepas tu nyawa tangan, tangan jari, umi orang kalau orang seorang seorang, umi orang yang jadi orang seorang, supaya dia orang seorang. Kebanyakan, jadi orang seorang, ada ozul ni. Tapi macam aku, umi online ni lemah sangat. Macam jadi tu, jangan je tak kahaya. MNDA, jasa dia lawyer, pem, lawak yang mah, pemamu, apa lah tu nama dia? Kerana orang kau, kerana dia kau, macam ni. Akhirnya, pupu awak mah, kau mana itu aja bah. Inilah jenis awak mah, aja bah. Umi awak mah, aja bah. Piri awak mah, aja bah. Kau mana itu aja lepas, kerana aja lepas. Terus bahagia awak ni, bahagia. Lusa ni, kan? Jadi orang, sih lepas, aja lepas, kerana. Okay, jom nak semua orang diwaya tu biar hari sekarang ni betul biru. Kusia baru pihak beliau tarik sahaja untuk calon naraun jila, no? Okay, calon itu tadi mah, dema aku tu tadi ale situ out heu yang ni lo, no? Calon itu mah, pemilih depan dema bahari hole ni, selau kudu di bahari jam lau nama jila, no? Kujang mui miao lai, asam bini miao bangku luaran le kudu kau muzak, toka kade cunye ya mana ibandu, amian yau si wasi sunyali. Eh, ini dah mempunyai ni bandar tapi siapa hodu setiap muri pujian ni ya. Akhirnya tu juga hukum juga macai, kuda macai, kugang kawin ada hobar eh. Ada sombiro time ini dua pisah chain net, side net, pisah pu umalere tu disuruh ni juga nak kawal. Akhirnya tu kita maga, akhirnya tu ye apa aga, dekai setiap chenala. Dekai seorang je nala, dekai senai je nala, dekai tadi muriu longjong si je nala, kemarau biasa lau. Biro kemarau bau, kemarau dechamui, siye si ni ada di luar sini. Cenaru pian taya malam, taya ula. Tapi ada tak main bebal, taya malu lu, taya malu lu. Lu panen, taya mesu ni kemarau luar dari agung tau ya. Sekarang belum pum le, sekarang belum pum le. Pegu belum pergi mana, si aku awal ni, si yang semua ni, matang yang mereka kah, si aku belum tiang pergi mana, kemarin lu jenar itu, kemarin kah, kami naga mu, desa santi mu surai, si si gan ini ni, hotel tu yang mending show loan, ada kemarin ni makau, kemarin ni lah orang sedari bah agung dijar, sedari yang mida suri bah agung bawa dijar, dati jar, kemarin kah, kemarin ni bah dijar me. Wahpiat ada membawa cenderu tayar malah, cenderu dekai kugang kagoya malah, cenderu dekai kugang kagoya mesu, cenderu dari dari luar eh, apa dekai pi malah, dekai tayar kaca masih kule malah, ye kale malah, pi kule malah, tu kami ada diruene pura beli, kami ada diruene sena beli, kalau kami ada diruene balu seni ada tu, mima bo, kami ada baga widan ra, wezala mati bu, ludan ayeyora.
ဟိုတက်မျိုးပြီးတက်မျိုးလူနေတာခင်ဗျားတို့သိရဲ့လားဟုတ်ပါဦးခင်ဗျားတို့ဒေရှားပြတ်သွားမေးအဖဒီမျိုးရောလှုပ်ဖို့စည်ရင်လည်းပါသေးလားပါတယ်ဆိုရင်ကျွန်တော်တို့ကြည်ကြည်ပြူပြူလှုပ်လိုက်ပါမယ်ကျွန်တော်တို့ခုခံကာကွယ်နေတာကအဖရဲ့အလူဒါနကိုအနောက်ရှက်ဖြစ်တယ်လို့မျိုးကြံ့ကြာအောင်ဆွဲထားတယ်လို့မျိုးဖြစ်နေတယ်ကျွန်တော်တို့လည်းအကုသို့ဖြစ်ပါတယ်အဲ့တော့အဖရဲ့အလူဌာနမြတ်အောင်ကျွန်တော်တို့ပေါ်ကြုံမှုကြီးမင်းအွန်လိုင်းကောင်းမှုဆိုတဲ့ကပီးလေးထိုးပြရစေဗျာအလံဖြူထောင်းမယ်စားပေါ်ကြုံမှုကြီးမင်းအွန်လိုင်းကောင်းမှုဆိုတာလေးကိုတက်ပြီးတော့ကျွန်တော်တို့ဆုတ်ခွာပေးပါမယ်အဲ့လိုပြက်ပြက်သားသားမေးပြက်ပြက်သားသားမမေးဘဲနဲ့ခင်ဗျားတို့ရှောက်တိုင်းနဲ့ခင်ဗျားတို့ပဲသေမှာဒါကြုံပြောတာတေချာနားထောင်အဲ့လိုတိကျပြတ်သားတဲ့အဖြေရလို့ခင်ဗျားတို့ကပေါ်ကြုံမှုကြီးမင်းအွန်လိုင်းကောင်းမှုဆိုတဲ့အလံတော်ကြီးကိုကပီးထိုးလိုက်တဲ့အခါအဲကျုပ်တို့တွေကလည်းဟောကြားလေရအရက်ပေါ့ရောက်လေရဒေတာကနေပြီးတော့ဘုဇုံမူကြီးမင်းအောင်လိုက်အတွက်ရေစက်ချပြပါမယ်ဘုဇုံမူကြီးမင်းအောင်လိုက်အာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတဲ့ချုပ်ငြိယာမနိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေအဲဣဒမေပုံညာနိဗ္ဗာန်တပစ္စယောဟောတုဆိုပြီးတော့လေအာရှမ်းပြည်မြောက်ပိုင်းကဘယ်ဖြူအကုန်းတွေဘယ်တက်မတော်တွေဘယ်စစ်တိုင်းတွေဘယ်စခန်းတွေဘယ်စစ်တပ်တွေလူဒန်းတွေဘယ်လက်မှတ်တွေလူဒန်းတွေဘယ်မျိုးကြီးလူဒန်းတွေဘယ်မျိုးတွေလူဒန်းတွေဒီလူဒန်းတွေကုသိုလ်ကောင်းမှုစုစုကြောင့်ပူဇော်မှုကြီးမေအောင်လိုက်ဒုက္ခခတ်တဲ့ချုပ်ရဲ့အမှန်နိဗ္ဗာန်သို့အမြန်ရောက်ပါစေလို့ထူတောင်းပြီးတော့ကျုပ်တို့တို့ရေစက်ချပြီးမယ်နော်ဝီရတူကတော့မင်းအောင်နိုင်ကိုရေစက်သွန်းချအမျှဝေပြီးတော့နှိပ်ခံပို့သွားပြီနော်ဘောမတွေမင်းတို့မြင်လားမင်းတို့ရဲ့ဘောမတွေဆရာတခင်ဝီရတူတော်မှဘလောက်ကြည်ကွဲပြီးတော့ပောက်ကွဲနေလဲဆိုတာမင်းအောင်နိုင်ကိုရေစက်သွန်းချအမျှဝေပြီးတော့နှိပ်ခံအောင်ပို့နေပြီနော်အဲ့တော့သူပြောရတဲ့အဲမှာလည်းတွေ့တယ်မှာခမားတို့ပဲသိမှာဆိုတော့မင်းတို့ခွေးတွေမตาပေါ်တာကိုမင်းတို့ရဲ့ဘောမကောင်းဆောင်ဝီရတူကိုလည်းအခုဝန်ခံနေပြီနော်အဲ့တော့စစ်တိုင်းเนี่ยရှမ်းမြောက်တင်မဟုတ်ဘူးဒါဝေဒူပြောရတာအမှနည်းနည်းလို့တယ်တနင်္ဂနွေလာမှာတနင်္သာရီလည်းလာမှာနော်ရခိုင်နဲ့လာတော့မှာအကုန်တနင်္ဂနွေလုံးကိုရေစက်သွန်းချအမျှဝေဝဲကြံတော့တာနော်အဲ့တော့ဘာဖြစ်လို့ဒီလက်ရှိစစ်တပ်ကဒီဘဝရောက်သွားတာလဲဆိုတော့နော်9000စားပတ်စံရရင်ဘာမတိပဲနဲ့9000စားရည်ရယ်နော်စစ်တပ်ထောက်ခံပါတယ်ဆိုရဲ့အောက်တန်းစားနော်မှန်ငါတို့စစ်တပ်ကလို့អော်တဲ့အောက်တန်းစားရည်ရယ်ပေါင်းပြီးတော့ဝေဒူလိုកောင်မျိုးတွေကဒီစစ်တပ်ကိုဝိုင်းပြီးထောက်ခံမှတော့ဟဲ့ဒီစစ်တပ်ကကြီးရင်းနဲ့မကြလို့ဘယ်စစ်တပ်ကြမှာလဲရှင်းရှင်းလေးပဲအခုနောက်ထပ်လဲထက်လာအောင်မယ်ဘာဖြစ်လို့လဲအစအနေကအလုံးမဟုတ်တဲ့အရာကိုလှုပ်ွားတာနော်ဒီနေ့ခင်မှာဒီလိုပြည်သူကိုအာဏာသိမ်းတယ်ဆိုတာအဓိပ္ပာယ်မရှိတော့ဘူးနောက်ပြီးတော့မဲခိုးပါတယ်ဆိုလို့အာဏာသိမ်းတယ်ဆိုရင်လဲနော်မဲခိုးတဲ့အရာဒီအာဏာသိမ်းရတဲ့အဆင်မဟုတ်ဘူးနော်လက်ရှိမင်းအောင်နိုင်ယူထားတဲ့ယာဒူးတွေပြန်ကြည့်အောင်အဲ့တော့မဲခိုးတို့အာနာသိမ့်တယ်လားတမနာယူပြီးအာနာသိမ့်တယ်လားဆိုတာနော်ဝင်ကြီးချုပ်တဲ့နေရာယူတယ်နော်စစ်ကောင်စီရဲ့ဟိုဥက္ကဋ္ဌကြီးနတ်ဆကဥက္ကဋ္ဌဆိုတဲ့နေရာလည်းသူယူထားတယ်ပြီးလို့ရှိရင်တမတော်ကာကွယ်ဦးစီးချုပ်ဆိုတာလည်းသူယူထားတယ်နော်တူတယောက်တဲ့ပတ်ချာဘာလကလဲနေတယ်ရှိတဲ့ယာဒူးတွေလက်ယူထားတာအဲ့တော့အဲ့လိုယာဒူးယူအာနာယူတဲ့ကောင်တွေရဲ့မိသားစုပြန်ကြည့်မယ်ဆိုရင်ရောအောင်ပြည့်စုံနော်တူတမိခင်သီးတက်မွန်နော်တနိုင်ငံလုံးမှာရှိတဲ့စီးပွားရေးအကောင်လုံးလက်ဝဲကြီးအုပ်ထားတာသူတို့နဲ့လွတ်တဲ့စီးပွားရေးလုပ်ငန်းဆိုတာတခုမှမရှိဘူးအဲ့တော့ဒီလိုမျိုးတောင်းနိုင်တားလိုမျိုးកောင်မျိုးရဲ့မိသားစုဘဝအတွက်အောက်ကနေအသေးခံပြီးတော့ငါတို့တတ်မတော်กว่าငါတို့တတ်မတော်กว่าဆိုပြီးတော့တိုက်နေတဲ့နွားတွေတိုက်ရှင်တော့ဆက်တိုက်ပေါ့မင်းတို့ဝီရတူကတော့ရေစက်တွန်းချပြီးတော့အမျှဝင်းနေပြီเนาะမကြခင်တနိုင်ငံလုံးကိုရေစက်တွန်းချအမျှဝေးရတော့မလောလောဆယ်တော့ခတ္တရိုတိုင်းမှုတွေအဆင်မရှိသေးတယ်เนาะနောက်ဆိုရင်နိုင်ငံလိုက်လာတော့မယ်ဘာဖြစ်လို့လဲငါတို့ပြောတာပဲမင်းတို့လုံနေတဲ့အနောက်မှာဘယ်တည်သူမှမရှိတော့ဘူးအရင်ခေတ်တွေမှာနော်စစ်တပ်ကအာဏာသိမ်းတယ်လွန်လွန်သိမ်းသွားတယ်ဆိုတဲ့အရာကိုကြည့်ပြီးတော့ဒီနေ့ခေတ်လဲငါတို့လွန်လွန်သိမ်းနိုင်မှာပဲလို့ထင်လိုက်တဲ့စက်မပြည့်တဲ့မင်းတို့အတွေးခေါ်တွေကိုပြောင်းလဲတင့်ပြီလက်ရှိဒီနေ့ခေတ်မှာတိုင်းတန်းလက်နက်ကိုင်နေတဲ့အထူးတည်သူအားလုံးကတထက်ထဲရှိနေတယ်ဆိုရှယ်မီဒီယာမှာလည်းမင်းတို့တွေဘာလိန်နဲ့လိန်တဲ့ဟာမိနစ်ပိုင်းစက္ကန့်ပိုင်းမှာချက်ချင်းအပြေကိုရှာနိုင်တဲ့တည်သူတွေရှိကိုတခါတည်း message ရောက်နိုင်တယ်အဲ့ဒီအတွက်မင်းတို့တွေရုံမာခြင်းတိုင်းရုံမာခွင့်မရတော့အဲ့ဒီအတွက်မင်းတို့ရဲ့နေဝင်ချင်းရောက်လာတာเนาะဒါဝီရတူเนาะအခုဆိုကြည့်ဒီဘက်မှာရောက်နေတဲ့ပြောင်ကြီးလိုမျိုးเนาะဟိုခုနေ့ရှိပါတယ်ဒီဘက်ရောက်နေတဲ့မင်းတို့စစ်တပ်ထောက်ခံတဲ့လူတွေဘယ်လိုပြောတာပြီလက်ရှိပြည်တွင်းမှာရှိတဲ့
เนาะจองซ้ออูรุอะกุวีเยตูรุตรุกองမျိုးတွေတော့ဘယ်လိုပြောလာပြီလဲအဲ့တော့တွေကစဉ်းစားကြည့်မကြာခင်မင်းတို့စစ်ခွေးတွေရဲ့နေဝင်ချိန်ရောက်တော့မယ်တီတုအောင်ပွဲတော့ချိန်နေပါတယ်เนาะကဲရင်ဆက်တွန်းချအမျှဝေးလိုက်ပါအောင်ဘောမဒီအပါအဝင်เนาะကဲအားလုံးလိုက်ဆိုပါဤတူပြူရမြတ်ဘုံညကြောင်းเนาะကဲခဏလေးနောက်နေ့မှဆက်ပြီးတော့ရင်ဆက်ချမယ်เนาะဟိုရင်ဆက်မဆက်ရင်အခုလိုမျိုးမင်းအောင်နိုင်တဲ့တကွเนาะကျွန်တော်တို့ PDF တွေနဲ့တိုင်းသားလက်နှက်ကိုင်းတွေကိုမြို့တွေရွာတွေခရိုင်တွေတပ်စခန်းတွေလက်နှက်တွေပေးတဲ့เนาะဒူတွေအားလုံးတတ်တာတိလတုဒ္ဒစာကပညာတတိဟိတိဩဒ္ဓပနဲ့ပြည့်စုံစွာနဲ့သူတော်ကောင်း108ပါးလက်ကင်ထားပြီးတော့เนาะနိုင်ငံအလိုက်မြို့ရွာအလိုက်ဆက်လက်လှူဒန်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်เนาะโอเคဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ BB Family အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ